TV ပေါင်းရင်လည်း green card ရနိုင်တယ်လို့ refugee ဖြစ်သွားပြီးနောက်တစ်နှစ်မှလည်း green card ရနိုင်တယ် asylum ဖြစ်သွားပြီးတော်တော်ကြာကြာကြီးမှလည်း green card ရနိုင်တယ်အဲဒါကြောင့်မလို့သူတို့နှစ်ခုရဲ့ကွာခြားချက်ကိုသိဖို့လိုတယ် Hello အားလုံးပဲမင်္ဂလာပါရှင် Burmese YouTube channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြပြပေးမယ့်အကြောင်းအရာလေးကတော့မိကွန်းအမေးအများဆုံးနဲ့တော်တော်များများအထူးသဖြင့်မြန်မာပြည်ကလူတွေပေါ့နော်နားမလည်တာလည်းရှိတယ်ပြီးတော့ confuse ပေါ့နော်ရှုပ်ထွေးနေရလေးရှိတယ်အဲ့ဒါလေးကိုပြပြပေးခြင်းနဲ့အဲ့အကြောင်းလေးရကြတော့ refugee ဆိုတာဗာလဲ asylum ဆိုတာဗာလဲသူတို့နှစ်ခုကဘာခွာခြားချက်ရှိလဲပေါ့နော်လွန်ခဲ့တဲ့တစ်ပတ်နှစ်ပတ်ဝန်းကျင်လောက်ကကျွန်မဗီဒီယိုလေးတစ်ခုလုပ်သွားပြီးရဲ့အဲ့ဗီဒီယိုလေးကဘာလေးလဲဆိုတော့ American နိုင်ငံမှာ green card ဘယ်လိုရမလဲ green card ဆို American နိုင်ငံရဲ့ permanent resident card ပေါ့နော် permanent resident ဖြစ်ဖို့အတွက် green card ကိုဘယ်လိုရမလဲဘယ်လိုရနိုင်တဲ့အခြေအနေ၈မျိုးအကြောင်းကိုကျွန်မပြပြပြီးသွားတယ်အဲ့အခြေအနေ၈မျိုးမှာပါဝင်တဲ့အကြောင်းအရာတွေမှာrefugee ကနေပြီးတော့ green card ရနိုင်တယ်။သို့မဟုတ် asylum ကနေပြီးတော့ green card asylum အခြေအနေကနေပြီးတော့ green card ရနိုင်တယ်။ပြီးတော့နောက်ဆုံးတစ်ခုဆိုတဲ့အကောင်းဆုံးတစ်ခုပေါ့နော်။အဲ့ဒါကတော့ diversity visa ဆိုပြီးတော့ DV ကနေပြီးတော့green card ရနိုင်တယ်။ဆိုတော့diversity visa green card ရှောက်ဖို့အချိန်လေးနီးနေပြီ။ဖြစ်တဲ့ကြောင့်မလို့ဒီဗီဒီယိုလေးပြီးရင်နောက်ဗီဒီယိုလေးတစ်ခုကဟိုမှာကျတော့ diversity visa ကိုကိုတိုင်းဘလို့เนาะ online ကနေပြီးတော့ရှောက်ရမလဲ။ပတ်စံတစ်ပြားမှမကုန်ဘူး။ပတ်စံကုန်တာမကုန်တာတကယ်အဓိကသိမကြောက်ဥမာတချို့ကလှုပ်ရှုပ်မခံကြလို့ပဲဖြစ်ဖြစ်ဟိုကိုတေချာစာဖတ်မှားတော့မှကြောက်လို့ပဲဖြစ်ဖြစ်ပေါ့နော်သူများကိုအေဂျင့်ကိုအပ်လိုက်တယ်ယုံကြည်ရတဲ့အေဂျင့်ကိုအပ်တာကောင်းပါတယ်တကယ်ချင်းလည်းယုံကြည်ရလို့ကိုလုပ်ပေးမယ်ဆိုလို့အပ်လိုက်တာကောင်းပါတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ diversity visa ကြတော့ပတ်စံရှိတိုင်းထိုးလို့မရဘူးပတ်စံနဲ့လုံးဝမဆိုင်ဘူးသူကတစ်နှစ်မှာတစ်ခါပဲထိုးလို့ရတယ်တစ်ယောက်မှာa chance ပဲရတယ်အခွင့်အရေးတစ်ခုပဲရတဲ့ကြောင့်မလို့ကိုယ်တိုင်လုံးဝချိန်နေရတဲ့သူမျိုး personality အဲ့လိုမျိုးရှိတဲ့သူမျိုးဆိုလို့ရှိရင်ကျမအနေနဲ့ကိုချင်းစားတာပေါ့နော်ကိုကနဲ့ကိုလှုပ်တဲ့အောင်အနည်းဆုံးသူများလှုပ်ရင်လည်းဘလို့တွေလှုပ်သွားတာလဲဆိုတာကိုသိချင်တဲ့သူတွေရှိရင်ပြီးခဲ့တဲ့နေ့က DV ဘလို့တင်ရလဲတင်လို့ရှိရင်ဘာတွေလိုအပ်လဲပြင်ဆင်ဖို့ပေါ့နော်ဓာတ်ပုံဝါစာဘလို့ဓာတ်ပုံမျိုးလေးရှိရမယ်ဘာချက်လက်တွေလိုအပ်တယ်ဆိုတဲ့ဟာကိုပြပေးထားတဲ့ဗီဒီယိုရှိတယ်နောက်နေ့မှာလည်းကိုတိုင်ဘလို့ DV ကိုတင်ရမယ်ဆိုတဲ့ဗီဒီယိုလေးကိုလာမှာဖြစ်တဲ့ကြောင့်မလို့ like this video and subscribe my channel like နဲ့ subscribe ရဲ့လုပ်ထားပေးပါလို့တောင်းဆိုပါတယ်เนาะအဲ့တော့ဗီဒီယိုရဲ့အဓိကအကြောင်းရင်းလေးကိုတွားရအောင်เนาะအဓိကအကြောင်းရင်းလေးကဘာလဲဆိုတော့ asylum ဆိုတာဘာလဲ refugee ဆိုတာဘာလဲဘာတွေကွာခြားလဲပေါ့နော်အဲ့ဒီနေ့နှစ်နေ့ကဒီမှာခုနက green card ကနေပြီး green card DV ထိုးလို့ DV ပေါင်းရင်လည်း green card ရနိုင်တယ်လို့ refugee ဖြစ်သွားပြီးနောက်တစ်နှစ်မှလည်း green card ရနိုင်တယ် asylum ဖြစ်သွားပြီးတော်တော်ကြာကြာကြီးမှလည်း green card ရနိုင်တယ်အဲဒါကြောင့်မလို့သူတို့နှစ်ခုရဲ့ကွာခြားချက်ကိုသိဖို့လိုတယ်အဲ့တော့ refugee ဆိုတာဘာလဲဆိုတော့မြန်မာလိုဘာသာပြန်တော့ဒုက္ခသည်ဆိုပြီးတော့သူကဘာသာပြန်တယ်เนาะဟိုနာမည်တော့တိတ်မကောင်းဘူးเนาะဒါပေမဲ့တကယ်ဒုက္ခသည်ဆိုတဲ့အတိုင်းတကယ်ဒုက္ခရောက်လို့သူတို့က refugee ဖြစ်တာဒုက္ခရောက်တယ်ဆိုတာလဲသူတို့အေးအေးဆေးဆေးပဲတိုင်းမှာနိုင်ငံရေးအရာပေါ့เนาะနိုင်ငံရေးအရာမတက်တာလို့ကိုယ်နိုင်ငံမှာနေလို့လုံးဝမရတော့တဲ့အခြေအနေမျိုးလို့သူကတခြားနိုင်ငံကိုသွားတယ်အခုဆိုရင်ထိုင်းကိုသွားတယ်ပေါ့ဥပမာပေါ့နော်တခြားနေရာတွေလည်းရှင်းမှာပေါ့နော်ကျွန်မမသိဥပမာဆိုရင်ကိုကဗမာပြည်ကနေပြီးတော့ထိုင်းကိုသွားတယ်ဥပမာမြန်မာပြည်ရဲ့မြေပုံကိုအားလုံးသိကြမှာပါနော်မြန်မာပြည်ရဲ့ geography ကိုတော့နားလည်မှာပါဟုတ်တော့ကချင်ရှိတယ်ကရင်ချင်းမိုးဗမာရခိုင်ရှမ်းပေါ့နော်ရန်ကုန်ရှိတယ်ရန်ကုန်ကြတော့ဟိုအတွင်းထဲမှာရန်ကုန်ကသူတွေကြတော့နယ်စပ်မှာမဟုတ်တဲ့အတွက်ကြောင့်မလို့ပြေးရလောရတာခက်ခဲတယ်တကယ်တမ်းဖြစ်လာပြီဆိုလို့ရှိရင်သူတို့ဖြည်းဖြည်းနဲ့သူတို့လမ်းကြောင်းနဲ့သူတို့သွားတယ်မပြောတော့ဘူးနော်ဒါပေမဲ့ဥပမာ refugee တွေတော်တော်များများကကရင်နေကရားတွေအထူးသဖြင့်ကျွန်မအခု America မှာနေထိုင်နေ North Carolina မှာနေထိုင်နေကျွန်မတို့မြို့မှာကရင်ကရား refugee တွေအများကြီးရှိတယ်အဲ့တော့တကယ် refugee အစ်စ်တွေအများကြီးရှိတယ်တကယ် refugee အစ်စ်တွေကတကယ်ဒုက္ခတဲ့တကယ်ကိုတနာဖို့တကယ်ကောင်းတယ်နိုင်ငံရေးအခြေအနေအဆင်မပြေတဲ့အခါကျတော့ဟိုသူတို့ကိုနော်ဟိုပြေးရပါတော့အဲ့မှာဗမာပြည်မှာနေလို့ဒီသူတို့ရဲ့ကရင်ကရားပြည်နယ်လေးမှာနေလို့မရတော့ထွက်ပြေးရတော့သူကနေဆက်နဲ့လည်းနေတော့ထိုင်းကိုထွက်ပြေးကြတယ်ထိုင်းကိုထွက်ပြေးပြီးတော့ထိုင်းကလည်းထိုင်းဆိုရကလည်းသူတို့ကိုပေါ့နော်
နေရာတနေရာလေးချထားပြီးတော့ဒါနောက်ပိုင်းဘာဆက်ဖြစ်လဲကျမလည်း refugee မဟုတ်တော့မသိဘူးပေါ့နော်ဒါပေမဲ့သူတို့ပြောတာကိုနားလေသလောက်ပြီးတော့သူတို့ကလည်းကိုကရင်ကရားဘာသာလေးနဲ့နားလေအောင်ပြပြဆိုနားလေသလောက်လို့ကျမပြပြရအောင်အဲ့တော့သူတို့ကထိုင်းကိုရောက်ပြီဆိုလို့ရှိရင်သူတို့ကထိုင်းအစိုးရရဲ့ချပေးတဲ့နေရာလေးမှာနေရတယ်အဲ့အချိန်မှာသူတို့က refugee ဆိုတာမျိုးကိုပေါ့နော်စီးရင်နာမည်စီးရင်ပေးရတာပေါ့နော်နာမည်စီးရင်ပေးရတယ်နာမည်စီးရင်ပေးလိုက်တော့ UNHCR လို့ခေါ်တဲ့ United Nation နော် Refugee Agency ပါတယ် UNHCR က Global Organization ဖြစ်တယ်မြန်မာတနိုင်ငံတဲကမှ refugee လာတာမဟုတ် refugee ဆို Afghanistan နေလဲ refugee ဖြစ်တယ်ဟလာ refugee တွေအများကြီးပဲလေနော်တနိုင်ငံလုံးတကမ္ဘာလုံးက refugees တွေကိုသူတို့ကထိန်းသိမ်းစောင့်ရှောက်ထားတဲ့ global organization ကြီးဖြစ်ပါတယ်အဲ့ဒါကို UNHCR လို့ခေါ်ပါတယ်အဲ့ဒီ UNHCR နေပြီးတော့အခုသူတို့ဒီ time မှာရှိတဲ့ refugee camp ဆိုမှာပေါ့နော်အဲ့ဒီမှာသူတို့တွေက interview တွေလုပ်တယ် date တွေရတယ်တခြား process တွေအများကြီးရှိပါအောင်မယ်နော်အဲ့လိုမျိုးနဲ့ဒါ US အတွက် UNHCR ကျွန်မဒီမှာwebsite လေးလည်းပေးထားပေးမယ်အဲ့မှာသွားပြီးတော့လေ့လာနိုင်ပါတယ်ကိုယ့်ကိုဖတ်ချင်တယ်ဆိုလို့ရှိရင်ပေါ့နော်US အတွက် US နိုင်ငံအတွက်ကိုဦးဆောင်ပေးနေတဲ့ UNHCR အဖွဲ့အစည်းကနေပြီးတော့သူကအဲ့ဒီ time မှာရှိတဲ့ဒီဒုက္ခသည်စခန်း refugee camp ကိုသွားပြီးတော့ဘယ်သူကဘယ်နိုင်ငံကိုသွားမယ်ပြီးတော့ refugee တွေအမေရိကတဲ့ကိုလာတာမဟုတ်ဘူးအများကြီးပဲယူရိုဘက်ကိုလည်းသွားတယ်ကနေဒါကိုလည်းသွားတယ်အဲ့တော့ပေါ့နော်သူတို့ခုနက global organization UNHCR နေပြီးတော့ခွဲထုတ်လိုက်တယ်ပေါ့နော်ခွဲထုတ်လိုက်တယ်ဘယ်နိုင်ငံကိုဘယ်သူကသွားဘယ်နိုင်ငံဘယ်သူကသွားဆိုပြီးတော့ခွဲထုတ်ပြီးတော့သွားကြတယ်ဒါ refugee ပေါ့ refugee camp မှာလည်းသူတို့နှစ်ချီလာများနေရတာရရှိအဲ့တော့ UNHCR နေပြီးတော့ဟုတ်ပြီသူတို့ကို refugee အဖြစ်သတ်မှတ်လိုက်ပြီးဘယ်နိုင်ငံကိုသွားဆိုတာကိုတေချာသိသွားပြီဆိုလို့ရှိရင်သူကဥပမာပေါ့နော်ဒီအမေရိကကိုလာမယ်ဟုတ်ပြီကရင်မိသားစုတူလာမယ်ဆိုရင်သူတို့ကအမေရိကကိုရောက်လာပြီဆိုလို့ရှိရင်သူတို့ကိုဒီလေစိတ်ကနေပြီးတော့သူတို့ refugee ဆိုတဲ့အတိုင်း passport လည်းမရှိဘူးเนาะ passport မရှိဘူး refugee မှာဆိုတော့အမေရိကကိုရောက်လာပြီဆိုလို့ရှိရင်သူတို့ဘာပေးလဲဆို arrival card ပေါ့နော် arrival card လို့ခေါ်တဲ့ဒီ department card I-94 လို့ခေါ်တယ်အဲ့ဆိုင်ရလေးပြီးအဲ့ဒါကအရန်အရေးကြီးတယ်ဒီနိုင်ငံကို refugee နဲ့ရောက်လာကြောင်းပါဆိုတဲ့အထောက်အထားဖြစ်တယ်ဒီရောက်ပြီးတော့ refugee ကဘာမှအလုပ်လည်းမရှိသေးဘူးဘာကပ်မှလည်းမရသေးဘူးအဲ့ဒီကပြားလေးတစ်ခုပဲတို့မှရှိတယ်အဲ့ကပြားအရန်အရေးကြီးတယ်ဒီမှာအလုပ်ရှောင်ရင်လည်းတအားအရေးကြီးတယ်ဟုတ်ပြီနော်ဒါက refugee ကိုခေါ်တာပါနော်အဲ့တော့ဘာဖြစ်လဲဆိုတော့ refugee တွေက UNHCR ကနေပြီးတော့သူက refugee ပါဆိုပြီးတော့သတ်မှတ်ပြီးခေါ်လာတယ်เนาะသူတို့ကဟိုးကနေပြီးတော့ဒီဘက်ကိုခေါ်လာတဲ့အတွက်ကြောင့်မလို့ရောက်ချင်းလဲသူတို့ကအလုပ်တွေရှာပေးတယ်ဒီ refugee agency တွေကနေပြီးတော့အလုပ်တွေရှာပေးတယ်ပြီးရင်အလုပ်မရှိသေးဘူးဆိုလို့ရှိရင်လည်းစားဖို့တောက်ဖို့အတွက်ကိုဒီ food stamp လို့ခေါ်တဲ့ကပ်ပြားတွေပေါ့နော်အဲ့လိုမျိုးကပ်ပြားတွေရတယ်ဒီထဲမှာဥမာအဲ့ကပ်ပြားတွေမှာ credit card လို့မျိုးပေါ့နော်အဲ့ကပ်ပြားတွေမှာ300ရှိရဆို300ဆိုအစားအသောက်ကြိုက်တာဝယ်လို့ရတယ်နှကန်းတွေပါနေဝယ်လို့မရအောင်အစားအသောက်ကြိုက်တာဝယ်လို့ရတယ်အင်းကြီးတွေဝယ်လို့မရဘူးပေါ့နော်ဒိုင်ပါဝယ်လို့မရဘူးထင်တယ်ရလားမရလားကျွန်မသေချာမသိဘူး food stamp ကျွန်မမရဘူးတော့မသိဘူးအဲ့ဒါလေးကို comment နဲ့မှာသိတယ်လို့ကျွန်မကို guidance ပေါ့နော်ပြပြပေးခဲ့နိုင်ပါတယ်အဲ့ကပ်ပြားတဲ့ဟာကိုသူကတလားရတယ်တလားသုံးတယ်ပေါ့နော်ပြီးတော့အလုပ်ရသွားတယ်ဆိုရင်တော့အလောက်ကပေးတဲ့ပတ်စံအနေများပုံမျိုးဒီ food stamp card ကိုအစိုးရမပေးတော့ဘူးဆိုတော့ဒီလိုကအဆင်ပြေသွားပြီလေနောက်ထပ် refugee တွေကိုအစိုးရကလည်းကူညီရအောင်မယ်လေနော်အစိုးရပတ်စံဆိုတော့ဘယ်သူပတ်စံလဲဆိုတော့ကျမတို့ရဲ့ဒီ test ပေးနေတဲ့ရိုးသား test ပေးပြီးတော့လောက်ကိုင်းစာတောင်းနေတဲ့သူတွေရဲ့ပတ်စံအဲ့ဒီလူတွေကအစိုးရကိုကျမတို့က1000ရရဆိုတော့1000ရဲ့ percentage တခု test ပေးရဲအစိုးရအဲ့ test ကို refugee တို့ဘာလို့သူတို့လိုအပ်တာမှသူတို့သုံးတယ်ပေါ့နော်အဲ့တော့တရားနဲ့တရားရိုင်းပင်းကူညီရမယ် refugee ကလည်းမသိရင်ကိုတွေကလည်းကူညီကိုတွေကိုလည်း refugee တွေကပြန်ကူညီเนาะဘာလို့လဲဆိုတော့တကယ်တမ်းကအဲ့လိုသွားနေတာလေเนาะအစိုးရကအလကားပေးတယ်ဆိုတော့တကယ်တမ်းအလကားမဟုတ်ကျမတို့စီကရတာပါလို့ okay အဲ့တော့ပြောချင်တဲ့စကားကအဲ့တော့ refugee တွေကဒီကိုရောက်လာပြီဆိုလို့ရှိရင်တော်တော်များများတော့refugee ဆိုတဲ့ status ကကြားရတာဒုက္ခသည်ဆိုပြီးတော့နားခါတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းကတော်တော်များများကအဆင်ပြေတယ်အဆင်သင့်ရတယ်ပေါ့နော်အဲ့တခုနောက်တစ်ခုကပြောချင်တာ asylum ကဘာလဲဆိုတော့ America ကိုသူတို့ကရောက်လာပြီဒီကိုတ
နည်းနည်းတဖုံဖုံနဲ့ရောက်ကိုရောက်လာပြီ passport ကြီးနဲ့လာတာ refugee passport မပါဘူးเนาะ तू က asylum က passport နဲ့ America ကိုလာလေတယ်ပဲဆိုပါဆိုကျောင်းလာတက်တယ်ဆိုပါဆို America ကိုဒါမှမဟုတ်တနည်းနည်းတဖုံဖုံပေါ်ကွယ်เนาะရောက်လာတယ်ရောက်လာပြီးတော့မှတနည်းနည်းတဖုံဖုံကြောင့်ကိုဗမာနိုင်ငံကိုဒါမှမဟုတ်ကိုရဲ့ Afghanistan နိုင်ငံကိုရဲ့တခြားဘယ်နိုင်ငံပဲဖြစ်ဖြစ်ပေါ့เนาะဘလို့နည်းနဲ့ပဲဖြစ်ကိုကပြန်လို့မရတော့တဲ့အနေထားနိုင်ငံရေးကြောက်ပေါ့နော်နိုင်ငံရေးကြောက်ပြန်လို့မရတော့တဲ့အနေအထားပြန်ရင်ကိုအသက်အိုးအိမ်စီးစိမ်ဒုက္ခရောက်နိုင်တဲ့အနေအထားအဲ့ဒါဆိုရင်ကိုကဘာဖြစ်လဲဆိုတော့ asylum ဆိုတာဖြစ်သွားတယ်စာရွက်စာတမ်းနဲ့ရှောက်ရတာပေါ့နော် asylum ဆိုတာဖြစ်သွားတယ်ဒါပေမဲ့ asylum ဆိုတာဖြစ်သွားရင်ဘာဖြစ်လဲဆိုတော့ asylum က asylum ပဲ asylum ကအောင်မြင်သွားပြီ asylum ဆိုတာကိုပြောတာကိုလည်းဒီကလက်ခံသွားပြီစာရွက်စာတမ်းတင်တာကိုလည်းဟုတ်ပြီနဲ့မှန်ကန်ပါတယ်ဒီမှာနေဖို့ခိုလုံဖို့အဆင်ပြေပါတယ်ဆိုတော့မှ asylum ကတော်တော်ကြာအဲ့ process ကြီးအရန်ကြာသေးတယ်ရှေ့နေတွေရောပါတယ်ရှုပ်ချက်ခက်အဲ့ဒါတွေကြာသွားပြီးတော့မှ approximately ကျွန်မမှန်တော့9နှစ်လောက်ပေါ့နော်အဲ့ asylum ဆိုတဲ့လူက9နှစ်ကြာသွားတော့မှ refugee ဆိုတာမျိုးဖြစ်သွားပြီးတော့နောက်တစ်နှစ်ကြာတော့မှဒီ green card ကိုရတယ် refugee ကြတော့ရောက်လာတာနဲ့ I-94 ဆိုတာကိုရတယ်ပြီးအလုပ်တွေပါလေမရရအောင်ရှာပေးတဲ့ agency တွေရှိတယ်เนาะပြီးသွားလို့ရှိရင်နောက်တစ်နှစ်ဆိုရင်သူက green card ရှောက်လို့ရပြီ asylum သမားကြတော့ရောက်လာပြီဆိုလို့ရှိရင် passport နဲ့ရောက်လာတယ်ရောက်လာပြီးတော့မှ asylum ဟာကျွန်မဒုက္ခရောက်တယ်ကဲပါကျွန်တော်ဒုက္ခရောက်တယ်ကဲပါပြန်လို့မရတော့ပါဘူးဆိုတော့တော်တော်များများပုံမယုံကြည်ဖြစ်တာပေါ့နော်ယုံကြည်ဖြစ်တော့စစ်ဆေးမေးမြန်းနေတာ9နှစ်လောက်ကြာတယ်ပြီး process တွေပေါ့နော်ကြာတယ်ကြာပြီးတော့မှသူကrefugee ဆိုတာဖြစ်သွားပြီးတော့ဟလာနောက်တစ်နှစ်လဲကြာတဲ့ခါကျတော့green card ရသွားတယ်။ Okay green card ရသွားပြီးသွားလို့ရှင်ဘာဖြစ်မလဲဆိုတော့နှစ်ယောက်လုံးက green card ရပြီးနောက်ထပ်9နှစ်ကြာလို့ရှင် US citizen ကိုရှောက်လို့ရပါပြီ။ asylum သမားကြတော့သူကဒီကိုရောက် passport နဲ့ရောက်လာတယ်အလဲဆိုပြီးလာတယ်ဒါပေမဲ့ဒီရောက်တဲ့ခါကျတော့ asylum ဆိုပြီးတော့တနည်းနည်းတဖုံဖုံနေပေါ့နော်ဗမာပြည်ပြန်လို့မရတဲ့အခြေအနေကြောင့်မလို့ဖြစ်သွားပြီးသွားရင်သူတို့ရဲ့ case ကိုဟလာ asylum ဖြစ်ရတဲ့ case ကိုယုံကြည်သွားပြီဆိုလို့ရှိရင် refugee ဖြစ်သွားပြီးတော့နောက်တစ်နှစ်မှာ green card ရမယ် green card ပြီးနောက်ထပ်9နှစ်မှာ citizen ရမယ်ဟုတ်ပြီနော်ဘယ်လောက်အနည်းဆုံးကြာမလဲဆိုသိကြတယ်9နှစ်ကအနည်းဆုံးပဲနော်ဒါပေမဲ့ဖြစ်နိုင်လားဆိုတော့ဖြစ်နိုင်လေasylum မအောင်တဲ့လူရှိလားဆိုတော့ရှိတယ်အဲ့တော့ဖြစ်နိုင်တယ်လည်းရှိရမဖြစ်နိုင်တယ်လည်းရှိရဒါ refugee နဲ့ asylum မှာအဲ့နှစ်ခုကလည်းနည်းနည်းရှုပ်နေသေးတယ်တကယ်အကောင်းဆုံးကခုနကကျွန်မပြောရဲ DV visa ပေါက်ပြီဆိုလို့ရှိရင်2020နှစ်အခုအောက်တိုဘာနဲ့ဒီဇင်ဘာမှာတလအတွင်းမှာလူတယောက်မှာ chance တစ်ခုရှိတယ်ထိုးလိုက်ပါထိုးလို့ပေါက်လားမပေါက်လားကို2023နောက်နှစ်မေလမှာသွားပြီးတော့တိုက်လို့ရမယ်မေလမှာတိုက်ပြီးသွားပြီဆိုလို့ရှိရင်2024 September မတိုင်ခင်မှာဒီကိုရောက်လာမှာဖြစ်ပါတယ်အဲ့တော့နှစ်အတွင်းရောက်မယ် DV ကပေါက်သွားခဲ့လို့ရှင်เนาะနှစ်တိုင်းထိုးလို့ရတယ်ဒါပေမဲ့တစ်နှစ်မှာတော့တစ်ခါပဲထိုးခွင့်ရှိပါတယ်DV visa ဘယ်လိုထိုးမလဲ DV visa ထိုးရင်ဘာတွေပြင်ဆင်ရမလဲ DV visa ဘာလဲသိချင်ဒီဗီဒီယိုတွေကိုကြည့်ပေးပါရှင်ကျေးဇူးအများကြီးတင်ပါတယ် bye bye